对嘛，先别加吧，拉皮啊！够加吧嘞，够刚刚加嘞。加吧，你以前。哦，好啦，哎，就提单表也加啦，那天呢，earphone 呢，就没加啦，那天呢，酷哈哈哈！刚才，earphone，刚才，够等下刚加。我们皮啊，就比如啥来呀，我们拉皮啊，哦，那啥不要我们拉皮啊，哎，啥价的不？哎，啥价的不？对啥嘛？价的不？搞面面线是吧的啦？哦，西班牙语，阿鲁的明白吗？好嗯，给吧。怎么样嘞？哦，video 会怎么样的哇？怎么好样吧。呀？明明是蛮好，你为啥要讲其他话嘞？啥地方我们今天要吧？我已经跟我们专业的吧。好给吧，这是怎么嘞？啊，所以阿拉们在那里奶奶我，在那马古，在咱们家乡里奶奶我，表白吧，没事。啊，所以我在那啥啥钱嘛，噶罗阿拉我把老他们所以，哦，忙啊，哦哦，咪咪瑞在啥呀？麦克风里头咪老他被他吧，没咪老他被他们说那个，在咱那先听到对嘛？查，那晓得你问喇嘛说的对查嘛先？哎，罗把他们送在咱们家乡呀噶，basis 阿拉们话 screen sharing 里老他哪里个对吧？也拉先。没对对吧？我讲吗？哦，没对的，嗯，好个讲吗？对吧？我没对。不对比拉行，肯定是。对吧？你讲吗？This is computer class 录表他的。等下请啊，等下没要这个，应该不对胡家大伯的，把股东也批发的。没打开看哪里？麻烦。你看嘛行。苗格里的讲是，在咱们那一代个咯，应该不着胡家大伯里，所以咯，东爷等被他妈批判的。请你个，你来东哪一块啊？你娘你阿哪一天批判的？先听你啥啦？不，他听你 day one 不？他个咯，class 呢不得的，张亚丽批判的。然后这个啊，business computer 嘛，等咱们。Subjects 的吧，喏，那 subjects 也咯，不太嘛，我从朋友那嘎嘞，比较多嘞。Introduction to Computer Systems 嘞，讲呀，这苦苦点讲没，让比多比属于带兵点没，然后这苦啊。The introduction to computer system ngā rō computer system nā pātā pī rō mā phī mā nī tī yā mē sī a pāi nī bō a jā āhī tāng lī tī nā tūrū yā lō lō bōng lī tī wū tīng jā pī mā phī pā rē Bāpā khanā lā kō rā Tika mā shē As our introduction to computer system ngā rō, computer system nē bātā tē, sī a pāi nī, nā bī tōrē kā tāyīn, tūrū yē software hardware tē, a jāng a tēs mā phe pārē, tā lī tē gārō bōhū tū tā nī nē tīyā ā. Nā bī tōrē kā mā sā yāi tā mē mē kē kē nē mē mē tēn sēn yāi nāi bū yā tā tā bīng gū tēn bī mā phe pārē. Nā tā kū ā jā rō, Microsoft Office 365 gū tēn bī mā phe pārē shē. Oh, pun mungkin ni dong ah, tenen ada tenen tu ni aku cuma jauh dua raga li. Alu macam caya balas sih. Caya balik. Ha, caya balik tu kan? Oh, sekian lagi ni dia balik, no? Ini balik. Okay, ni apa ni? Tenen pun mungkin ni dong ah, cuma jauh dua raga. Microsoft Office 2016တင်မယ်လို့ပြောသွားတယ်ပေါ့နော် Microsoft Office 2016ဟိုပါ Microsoft Word ရယ် Excel ရယ် PowerPoint ရယ်အဲ့ဒီသုံးမျိုးကိုတင်ပေးမယ်လို့ဆိုပြီးတော့ပြောခဲ့တယ်ပေါ့နော်ဒါပေမဲ့အခုဟိုဗာပြန်စဉ်းစားလိုက်တုံးဆိုတဲ့အခါကျရင်အခုတနင်္သာတနင်္သူတွေအားလုံးဒီဟိုတယောက်တနေရာစီရှိနေကြတာပေါ့နော်အနေနဲ့အရရက်ကနေပြီးတော့ဟိုမှာတောင်ချီမဦးပင်ဘကိုစတီအားဖြင့်ပေါ့နော်တနေရာနဲ့တနေရာတွေတင်ယူကြတဲ့နေရာတွေမတူကြဘူးဆိုတဲ့အခါကျတော့တယောက်ချင်းစီတယောက်ချင်းစီရယ်ကွန်ပျူတာမှာရှိကြမဲ့ Microsoft ဒီ Microsoft Office version တွေကတူနိုင်ကြမှာမဟုတ်ဘူးပေါ့နော်။မသူဆက်ထဲမှာ Office 2010ရှိတာဖြစ်မယ်။သူဆက်ထဲမှာ2013ဖြစ်လိမ့်မယ်။သူဆက်ထဲမှာ2016ဖြစ်လိမ့်မယ်ပေါ့နော်။တယောက်နဲ့တယောက်မှာရှိကြတဲ့ Office version တွေကတူကြမှာမဟုတ်ပါဘူး။
တော့အားလုံးကိုတူအောင်လို့ပေါ့နော်ဒီအရာဒီအခုဒီ class မှာရှိနေတဲ့အရာ40ရှိတယ်ဆိုရင်ဒီအရာ40ကိုအားလုံးအတူတူဖြစ်သွားအောင် office 2016တင်ပေးမယ်ဆိုရင်တစ်ဆက်ချင်းစီကိုဒီဟာတင်ပေးဖို့ရကြပြန်တော့လေမမြင်ရတာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ဟိုလူချင်းတွေ့ရတာမဟုတ်တဲ့အတွက်ကြောင့်မဟုတ်လို့တယောက်ချင်းစီရဲ့ set ထဲမှာ installation လုပ်ပေးဖို့ရလဲတိတ်ပြီးတော့အဆင်မပြေလှအောင်ပေါ့နော်ဆိုတော့ဘာလဲဆိုတော့တယောက်နဲ့တယောက်ရဲ့ set ရဲ့ specification တွေကမတူတဲ့အခါကြတော့လေ installation လုပ်အကြောင်းမျိုးကြောင့်ဟိုမအောင်မြင်တာမျိုးတွေဖြစ်သွားတဲ့အခါကျရင်ဒီတင်ယူတဲ့အခါမှာ version တွေတယောက်ကတော့2016တယောက်2010တယောက်ကတော့2013ဆိုတော့အဲ့လိုမျိုးတွေမတူတာမျိုးလေးတွေဖြစ်သွားမှဆိုတဲ့အခါကျတော့အဲ့ဒါလေးကိုစိတ်ပူတယ်ပေါ့နော်စိတ်ပူတဲ့အခါကျတော့အိမ်မှာအခုဘယ်လိုဆုံးဖြတ်ချက်ချလိုက်တော့ဆိုတဲ့အခါကျရင်တနန်းတနန်းသူများအားလုံးဒီဆရာတော်ကျောင်းမှာလာပြီးတော့ဟို join လိုက်ပြီးform ပေါ့နော် form နဲ့ register လုပ်လိုက်ပြီးဆိုတာနဲ့အားလုံးပါလေ opencourses.edu.mm ဆိုတဲ့ account တွေအားလုံးရှိထားပြီးသားရထားပြီးသားအခုအဲ့ဒီ account တွေနဲ့အဲ့ဒီ username တွေနဲ့အဲ့ဒီ password တွေနဲ့အခု Microsoft Teams ကို join ပြီးတော့ဒီတင်တန်းတွေကိုတင်ခွင့်ရှိကြတာပေါ့နော်ဆိုတော့တနန်းသားတနန်းသူများမှာရရှိထားတဲ့ဒီ Microsoft account ကနေပြီးတော့ပဲအမှန်ကဗားလေးကိုတင်မလို့ဆိုရင်ဒါလေးကိုပြန်ပြီးတော့ apply လုပ်တဲ့အနေနဲ့ Office 365လေးကိုတင်မယ်လို့စိတ်ကူထားပါတယ်ဆုံးဖြတ်ထားပါတယ်Office 365ဆို Microsoft Office 365ဆိုတာကအခုနောက်ပိုင်းမှာတော်တော်လေးကိုဟိုအသုံးများလာကြတယ် Microsoft ရဲ့နောက်ဆုံး version တွေကိုအားလုံးကိုဟိုတကယ်တော့ဟို web app ပေါ့နော် internet ရှိလို့ရှိရင်ပြီးရော internet ရှိတဲ့ဘယ်နေရာမှာပဲမဲ့ဆို Microsoft Word လည်းသုံးနိုင်ရမယ် Microsoft Excel လည်းသုံးနိုင်တယ် Microsoft PowerPoint လည်းသုံးနိုင်တယ်ကိုယ့်ဆက်ထဲမှာ installer Microsoft Office install မလုပ်ထားလဲပဲ internet ရှိလာတဲ့ဒီမဲ့ web app အနေနဲ့ဒါတွေကိုသုံးလို့ရတာဖြစ်တယ်ဆိုတဲ့အခါကျတော့အိမ်မကအားလုံးကိုအတူတူတပြီးအောင်လို့ဆိုပြီးတော့ဘာလို့ပဲတင်မယ်လို့ဆုံးဖြတ်ချက်ချလိုက်တုန်းဆိုရင် Microsoft Office 365ပေါ့ Microsoft Office 365ကိုပဲတင်မယ်လို့ဆုံးဖြတ်ချက်ချလိုက်ပါတယ်အဲ့ဒါကလည်းဆုံးဖြတ်ချက်ချရခြင်းရဲ့အချက်ကနှစ်ချက်ရှိတယ်တင်နေတာတင်နေသူများရဲ့ဘယ်လိုနှစ်ချက်ရှိတုန်းဆိုတဲ့အခါကျလို့ရှိရင်ပထမတစ်ချက်ကကျတော့တင်နေတာတင်နေသူများဒီဆရာတော်ရဲ့ဒီ open courses မြန်မာမှာလာပြီးတော့ဟို register လုပ်လိုက်ပြီးဆိုတာနဲ့တင်မယ်အဲဟိုတင်နေတာတင်နေသူတွေကိုဒီ Microsoft Teams ကိုဝင်လို့ရအောင်အတွက်ဆိုပြီးတော့ကျောင်းဘက်ကနေပြီးတော့ EDU account တွေအားလုံးစောက်ပေးလိုက်တယ်အဲ့ဒီလိုစောက်ပေးလိုက်တဲ့ EDU account တွေဒီအဲဘာကိုသုံးလို့ရသွားတော့ဆိုရင် Microsoft Office A1 students account တွေရသွားတာstudents account တွေရသွားတာဆိုတော့ဒီ Microsoft Office A1 student A1 for students account တွေကလည်းပဲဟိုအပြင်မှာဆိုလို့ရှိလို့ရှိရင်အခုဆိုလို့ရှိရင်ရန်ကုန်မှာဆိုလို့ရှိရင်လည်းဝယ်သုံးလို့ဝယ်နေကြတယ်ပေါ့နော်တယောက်စာအတွက်ကိုပဲ3,000ခွဲလောက်ပေးရတယ်အမှန်ကဒီစာဝင်ဖတ်ကြည့်တာအခါကျတော့ Microsoft ကနေပြီးတော့ trial version သုံးမယ်ဟေးဆိုရင်သူကတစ်လပဲရတလားပဲတော့ခွင့်ရှိရပေါ့เนาะဒီ Office 365ကိုကအကယ်၍ဝယ်မယ်ဆိုလို့ရှိရင် license version ကိုဝယ်မယ်ဆိုလို့ရှိရင်တယောက်စာအတွက်ကိုသူကဒီ annual fees အနေနဲ့69.80ပေါ့เนาะ80လောက်ကိုဘာလို့ရတော့ဆိုရင်တွင်းရပါတယ်ဆိုတဲ့အခါကျတော့အခုတင်းနှန်းတင်းနှန်းသူများဒီOffice 365 account license version တွေကို free သုံးခွင့်ရသွားတာဖြစ်ပါတယ်ဘာဖြစ်လို့ဒီလို free သုံးခွင့်ရသွားတာတော့ဆိုတဲ့အခါကျရင်ဒီဆရာတော်ရဲ့ဒီ open courses မြန်မာဒီဒီတင်နှန်းကြောင်းဒီဟိုတင်နှန်းသားတင်နှန်းသူတွေကိုဒီကွန်ပျူတာဓမ္မတင်နှန်းနေရှိမယ်ကွန်ပျူတာတင်နှန်းနေရှိမယ်နောက်ပြီးတော့အင်္ဂလိပ်စာတင်နှန်းနေရှိမယ်အဲ့ဒီတင်နှန်းတွေကို free အနေနဲ့သင်ပေးတာဖြစ်တဲ့အတွက်ကြောင့် free အနေနဲ့သင်တဲ့တင်နှန်းကြောင်းဖြစ်တာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဆိုတဲ့အခါကျတော့ဂျာရီယာနေပြီးတော့ဆရာကိုရန်နိုင်စိုးညွန့်တို့ဆရာကိုသိန်းနိုင်အောင်တို့ကနေပြီးတော့ဒီ Microsoft ကတက်ဆိုင်ရာတာဝန်ရှိတဲ့သူတွေကိုလှမ်း join ပြီးတော့ communication လုပ်ပြီးတော့အဲဆရာတော်ရဲ့ဆရာတော်ရရှိထားတဲ့ဘွဲတွေနဲ့ပေါ့နော်အဲ့လိုမျိုးနဲ့အဓိကကတော့ဆရာတော်ရဲ့သီလကုံတမာရီကုံပညာကုံတို့ကိုအမှုပြုပြီးတော့အဲဒါတွေကကိုရန်နိုင်စုံညွန့်တို့ဒီကိုသိန်းနိုင်တို့ကနေပြီးတော့ communication လုပ်ထားတယ်လိုအပ်တဲ့ဆောင်ရွက်စာတွေနေပြုစုပေးတယ်ပြုစုပြီးတဲ့ခါကျတော့ဒီ Microsoft ကနေပြီးတော့ဘာလုပ်ပေးထားတာတော့ဆိုတဲ့ခါကျရင်ဆရာတော်ကျောင်းအတွက်ဒီ EDU account တွေကိုဘယ်လိုခမ်းမလို့ဆိုတော့ free ပေါ့ Office 365 account တွေကို free သုံးခွင့်ရအောင်လို့လှူဒန်းပေးထားတာဖြစ်ပါတယ်ရှင်အဲ့လှူဒန်းပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလှူဒန်းပေးတဲ့ဒီ Microsoft ဘက်ကနေလှူဒန်းပေးထားတာအတွက်လှူဒန်းပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့လဲအကျိုးရှိအောင်ပေါ့နော် solution နေလဲအကျိုးရှိအောင်အာနောက်တစ်ခါတင်နှန်းသူတွေလဲ Microsoft Office ရဲ့နောက်ဆုံး version တွေ web app တွေအသုံးပြုနိုင်အောင်အသုံးပြုတတ်အောင်အတွက်ရည်ရွယ်ပြီးတော့အဲ့နှစ်ချက်နဲ့ပေါ့အမှုက Microsoft Office 365ကိုပဲသင်မယ်လို့
송편채차라이데에리로미오피스365고덴라이첸아핀디마이크로소프트와이네아쿠사데마인솔레이션놓다레마이크로소프트와이네아쿠테마오피스365테야마이크로소프트와이네바바과다레보တကယ်တော့အတူတူပဲလေဘာမှမကွာဘူးအမင်းကြီးစေအိုင်ကွန်တွေအားလုံးဒီအတူတူဒီပဲဖြစ်ပါတယ်အတူတူပဲဖြစ်တာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ဒီ Office 365ထဲက Micro Hello Hello ဆိုရင် Microsoft Office 2000တဲမဲ့ဖြစ်နေပါစေ2013မဲ့ဖြစ်နေပါစေ2016မဲ့ဖြစ်နေပါစေကောင်းကောင်းအသုံးပြုတတ်သွားပါလိမ့်မယ်အဲ့ဒီအတွက်ကြောင့်အမကအဲကျွန်တော်ကနေပြီးတော့ဒီ Office 365ကိုပဲသင်မယ်ပေါ့အဲ့တော့ donor ဖြစ်တဲ့ Microsoft ဘက်ကလည်းအဲဟိုဟာ Microsoft အတွက်လည်းအကျိုးကျေးဇူးများအောင်တနန်းတနန်းသူများလည်း Microsoft Office ရဲ့နောက်ဆုံး version တွေကိုအသုံးပြုတတ်သွားအောင် Office 365ဆိုတာဘာလဲဘယ်လိုသုံးရတာလဲဆိုတာကိုအခုနောက်ဆုံး latest version တွေအနေနဲ့သိသွားအောင်ပေါ့နော်Office 365ကိုသင်မယ်လို့ဟိုကျွန်မကစိတ်ကူးထားတာဖြစ်ပါတယ်ဆုံးဖြတ်ထားတာဖြစ်တယ်ဆိုတော့အဲတနန်းသားတနန်းသူများဒီဘာကအရေးအကြီးဆုံးလို့ဆိုတဲ့ခါကြလို့ရှိရင်ဒီ Office Word Excel PowerPoint ကိုအသုံးပြုဖို့ရအတွက်တနန်းကျောင်းဘက်ကနေပြီးတော့ဖွင့်ပေးထားတယ်ပေးထားတဲ့ username တွေရှိမယ် now password တွေရှိရယ်ပေါ့နော် username နဲ့ password အဓိကဒီ Microsoft Teams နဲ့ကိုဝင်လို့ရတယ် username နဲ့ password တွေကိုတေးတေးချာချာလေးမှတ်သားထားစေချင်တယ်မှတ်သားထားစေချင်တယ်မမေ့စေချင်မမေ့သွားစေချင်ဘူးမပြောင်းချသွားစေချင်ဘူးဘာလို့တော့ဆိုတော့ဒီ username password ကိုအဲတိနေမှသာလည်ရင်ဒီ office.com နဲ့ကိုအမြဲတမ်းဝင်ပြီးတော့သုံးအဲ့ထိအောင်တုံးလို့ရတော့ဆိုရင်ဒီ office.com မှာဒီမှာတနင်္လာတနင်္လာသူများအားလုံးအတွက်ဒီ499ရက်သူ free သုံးခွင့်ပေးထားတာတကယ်တော့ license version တွေဆိုတော့တန်တန်းသားတယောက်ချင်းတယောက်ချင်းတယောက်ချင်းစီမှာရထားတဲ့ဒီ ETU account တွေကဘောနော်အဖို့တန်ပါတယ်လို့အဖို့တန်ပါတယ်အသုံးချတတ်မယ်ဆိုရင်တကယ်အဖို့တန်တဲ့ account တွေဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့မိမိတို့ရဲ့ username နဲ့မိမိတို့ရဲ့ password တွေကိုတည်တည်ချာချာလေးထိမ့်သိမ်းထားစေချင်တာပါဒီ username password တိပြီဆိုတာနဲ့ဒီဘယ်နေရာမှာပဲမဆိုဘယ်နေရာကိုပဲရောက်ရောက် internet ရှိတဲ့ဘယ်နေရာမှာပဲဖြစ်နေပါစေ office version ဖြစ်တဲ့ word excel powerpoint now internet and email and now chat application တွေလည်းအများကြီးရှိသေးတယ်အဲ့ဒါတွေကအလုပ်လုပ်ရမှာတော့ဆိုရင်ယူပြီးတော့ဝင်ပြီးတော့ကိုကအသုံးပြုလို့ရမှာဖြစ်တဲ့အတွက်ကြောင့်မို့လို့တနင်္လာတနင်္လာတွေစီမှာရှိနေ MM ဆိုတဲ့ဒီ username ဒီ account လေးတွေနဲ့ password လေးတွေကိုမပြောင်းမရှာအောင်မမေ့မလျော့အောင်တည်တည်ချာချာမှတ်သားထားစေချင်ပါတကောင်ကဟိုဆရာတော်ရဲ့ဂုဏ်ကျေးဇူးကိုအမှုပြုပြီးတော့ဂျားရီယာ communication လုပ်ပေးတဲ့ဆရာမတွေရဲ့စူးစမ်းအားထုတ်မှုနဲ့ Microsoft ကနေပြီးတော့တနင်္လာတွေအားလုံးအတွက်ကိုOffice 365 A1 students account นี่ဖြစ်ပါတယ်ရှင်เนาะအဲ့ဒါကြောင့်မလို့အဖို့တန်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ account လေးတွေကိုတည်တည်မှတ်သားထားစေချင်တယ်ဒါလေးကိုလည်းပြန်ပြီးတော့တွင်တွင်ကြဲကြဲလေးပြုနိုင်အောင်ရည်ရွယ်ပြီးတော့ဟိုဒီ Office 365 Word Excel PowerPoint ကိုပဲတင်မယ်လို့ဆိုပြီးတော့ဆုံးဖြတ်ထားတာဖြစ်ပါတယ်ရှင်အဲ့တော့တူတူစူးစမ်းပြီးတော့သင်ကြတာပေါ့နော်ဒါကတော့ဒီဟိုအဓိကကတော့ပထမဆုံး first step ကတော့ကွန်ပျူတာနဲ့ပတ်သက်တဲ့တိကိုသိရမယ်မဖြစ်မနေသိရမယ်ဗဟုသုတနဲ့အကြောင်းအရာလေးတွေပြောပြပေးမယ်ဒုတိယကတော့ typing လေးကျင့်တာပေါ့နော် typing လေးကျင့်ရမယ် typing လေးကျင့်လို့အဆင်ပြေသွားပြီဆိုတဲ့အခါကျတော့မှကျမတို့ office 365ကိုဆက်သွားကြမယ်ပေါ့ office 365ကိုဆက်တင်မယ်နော်အဲ့ဒီ office 365ထဲက microsoft word နဲ့ powerpoint တင်ပြီးသွားတဲ့အချိန်မှာinternet and email ဆိုပြီးတော့အသုံးပြုပုံတွေတစ်ခုသင်ပါမယ်အဓိက internet သုံးတဲ့ internet သုံးတဲ့ဟေးဆိုရင်အခုနောက်ပိုင်းက facebook သုံးတဲ့ messenger သုံးတဲ့ပေါ့နော်များသောအားဖြင့်ဒီလောက်ပဲဒီလိုမျိုးသုံးတဲ့ဒီလိုများသောအားဖြင့်အသုံးပြုကြတာဒီ application တွေသုံးကြတာပေါ့ဒါပေမဲ့ကိုကဟိုတကယ်တော့ email သုံးတတ်မယ်ဟေးဆိုရင်ဒါကလည်းတကယ်တော့ communication တစ်ခုပါပဲအခုဒီတန်းတန်းပြီးသွားတဲ့အခါမှာတန်းတန်းသားတန်းတန်းသူတွေနဲ့ဒီဘက်က open courses မြန်မာလို့ဆိုရဲကျောင်းနဲ့ဂျားရီက communication တွေဒီ email နဲ့ communication လုပ်ပါမယ်ဆိုလိုတဲ့တဘောကအဲဟိုပေါ့နော်အကြောင်းအရာ assignment နေတင်ချင်တယ်ဒါမှမဟုတ်လို့ရှိရင်လည်း email ပို့ချင်တယ်အကြောင်းအရာတခုခုမေးမြန်းချင်တယ်ဆိုတဲ့အခါမျိုးမှာ file sending လုပ်ချင်တဲ့အခါမျိုးမှာဆိုလို့ရှိရင်နောက်ကျောင်းကနေပြီးတော့လည်းနောက်ထပ်တန်တန်းတွေထပ်ဖွင့်တဲ့အခါမှာတန်တန်းသားတန်တန်းသူအဟောင်းတွေကို invitation letter တွေပို့ချင်တဲ့ဟေးဆိုရင်ဒီ email ကနေပဲတစင်ဆက်သွယ်သွားမှာဖြစ်ပါတယ်ဆိုတဲ့အခါကျတော့ email ကိုလည်းကောင်းကောင်းအသုံးပြုတတ်စေချင်တယ် email သုံးဖို့ရာအတွက်လည်းတန်တန်းသားတန်တန်းသူတွေရဲ့လက်ထဲမှာရထားတဲ့ဒီ office 365 account နဲ့မှာပဲ outlook ဆိုတဲ့ application ပါထားဒါဒီ outlook application ကိုပဲသုံးပြီးတော့ email ကိုအသုံးပြုတတ်အောင်လို့ကောင်းကောင်းသုံးတတ်အောင်လို့သင်ကြားပေးမှာဖြစ်ပါတယ်နော်
Also in the basic computer class B to are kama, then another nan to rebaga yashime a joji zuga, bari pet to hammer so in computer na bata de oh a say a bini a dika ma fimini di go diam a say bini di to ame to ya lolo samon li di go jebuya afi di doare, bitone kama sakangang yai diame, sakangang yai diame, mianyas and send a lakwa position memene, mianyas sayai nai doya le me. Now the kwaja Microsoft Office go, what is a powerpoint a don't you that Now, the internet and email go gang gang don't build that our lame. At all, the Daga business computer class go be so the die on damn it. So, ye be so the die on three cards are all jamaga. The business computer class ma a yen nasable, a chain nasses are roji meant havare, chain nasses are them a loop meant harebo, not chain nasses are tobacco don't yen, a chain nasses are them a loop meant havare. Tabeme a kua, the out in the yazi pede, the yazi, the yazi, anything you are up today, a jam mule, a gun. เนชั่นเออร์เรอร์ริเซตอายชินနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျောင်းသားမျိုးလဲအချိန်ကကျုံသွားတာလဲဖြစ်ကောင်းဖြစ်နိုင်တယ်လို့ဆက်ဆက်သွားတာလဲဖြစ်ကောင်းဖြစ်နိုင်တယ်ပေါ့เนาะမတစ်ချိန်နှစ်ချိန်20ဆိုပေမဲ့လဲ20တစ်ချိန် 20နှစ်ချိန်ဖြစ်သွားတာမျိုးလဲဖြစ်နိုင်ပါတယ်เนาะဒါလေးကတော့ကြိုတင်ပြီးတော့ဟိုပြောပြထားတာဖြစ်ပါတယ်ရှင်အဲ့ဒါကတော့ဒါကဘစ်စ်ကွန်ပျူတာကလပ်စ်နဲ့ပတ်သက်ပြီးတော့ပထမဦးဆုံးတနေ့နဲ့တနေ့သူများကိုကျွန်မပြောပြချင်တဲ့အကြောင်းအရာပဲဖြစ်ပါတယ်အဲနောက်ဆုံးပြောပြချင်တာကတော့ဘာလုံးဆိုတဲ့ခါကျရင် ဒီမှာတနင်္လာတနင်္လာသူအခုဆိုလို့ရှိရင်ရောက်40ရှိတယ်အဲ့ဒီရောက်40ကိုကျွန်မကအတန်းတက်စ်လေးယူထားပါတယ်အတန်းတက်စ်လေးကိုဒေါင်းလုဒ်လုပ်ထားတယ်ဆိုတော့ဘယ်သူကဘယ်အချိန်မှာဝင်တယ်ဘယ်အချိန်မှာထွက်သွားတယ်ဆိုတော့ဟစ်စထရီကိုအားလုံးပြန်ကြည့်လို့ရတယ်ဆိုတော့ဒီတနင်္လာတနင်္လာသူတွေအားလုံးကိုလည်းကျွန်မကရက်ကော့လုပ်ထားပြီးသွားပါပြီဆိုတဲ့အခါကျရင်ဘာဖြစ်လို့ဒီလိုမျိုးရက်ကော့လုပ
chain gun is happy robot. Oh, class exercise lady be doa bame, exercise lady low kind I may. Any class exercise lady low kind at Kajain, the Tatali, class exercise lady go low say genet, didn't say chene bono. Bajan knows re Kajain Jamaga, the name be doa re kama, completion sort of a gaily be chin loba. Oh, and Aligaro, oh, a down ya, they say go rot.တနင်းပြီးတဲ့ခါကြလို့ရှိရင်တော့ပြန်ပြောပါမယ်เนาะပြန်ပြောပါမယ်ဒါပေမဲ့တိုင်းမင်းထားကြတာကတော့တနင်းနဲ့တနင်းသူတွေအားလုံးပဲတနင်းတစ်ခုပြီးသွားတဲ့အခါမှာကွန်ပလီရှင်းစာတီဖိုက်ကိတ်မှာဒီဂျစ်တယ်စာတီဖိုက်ကိတ်ပေါ့နော်ကွန်ပလီရှင်းဒီဂျစ်တယ်စာတီဖိုက်ကိတ်လေးကိုပေးနိုင်ဖို့ရအတွက်ကြိုးစားပေးချင်ပါတယ်အဲ့ဒီအတွက်ကြောင့်မှလို့အတန်းတက်စ်ကိုယူလာတာ exercise တွေကိုပုံမှန်လုပ်ပြီးတော့တင်စီချင်တယ်အတန်းတက်စာလည်း75% ပြည့်မယ်ပြီးတော့ digital certificate လေးကိုထုတ်ပေးနိုင်အောင်ကြိုးစားပေးချင်တာဖြစ်တဲ့အတွက်ကြောင့်မလို့အတန်းတက်စ်လည်းယူထားပါရဲအဲ့တော့အတန်းချိန်ကိုလည်းမှန်အောင်လို့တက်စီချင်တယ်အတန်းပြီးဆုံးသည့်တိုင်အောင်လည်းကြိုးစားပြီးတော့တက်စီချင်ပါတယ်ဆိုတဲ့အကြောင်းလေးကိုထပ်ပြီးတော့ပြောချင်ပါတယ်ရှင်အဲ့တော့အဲ့ဒါပါပဲအဲ့ဆိုတနနာတနန်းသူများအားလုံးလည်းပြီးဆုံးသည့်တိုင်အောင်တက်ကြလိမ့်မယ်လို့ယုံကြည်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကြားရလားမသိပါဘူးခင်ဗျာဟုတ်ကြားပါရှင့်ယေစုတင်ပါရယ်ယေစုတင်ပါရယ်အဲ့ဒါဆိုရင်အခုကျွန်မအခု screen share ထားတဲ့ slide ကလေးကိုတွေ့ရပါသလားရှင် introduction to computer system โอเคတွေ့ရပါပါတွေ့ပါတယ်အခု basic computer system ဟာ software က introduction to computer ရဲ့ type တွေဒီရဲ့ microsoft system ရောပြည့်စုံတဲ့ powerpoint internet system ရောဒီ type တွေintroduction to computer system အကြောင်းကိုအရင်ဆုံးအချိန်လေးနည်းနည်းရတုံးလေးနည်းနည်းလေးပြောပြပါမယ်เนาะတင်တဲ့သင်ခန်းစာအပြည့်အစုံကိုတော့မနေ့ပြန်ပြောပါမယ်ရှင်ပြီနော်အရှင်ဘုရားဒီနေ့လေတပည့်တော်လေအာနည်းနည်းပဲစာပြောလိုက်ပါမယ်ခင်ဗျာဘာလို့တော့ဆိုတော့အခုညနေ9နာရီမှလေဆီယမ်မတော်ချောစင်ရင် web fundamentals အတန်းလေးရှိတယ်ခင်ဗျာအဲ့ဘက်ကိုလည်းနည်းနည်းလေးခဏသွားပေးချင်လို့ပါခင်ဗျာမမဒီနေ့မှတင်းနှန်းစာမှာမဟုတ်လို့ပါခင်ဗျာဟုတ်ပြီကြားတယ်ဟိုဒီ
จมาอ๋อทีนี้มาซาลีเนเน่ไปเปียๆไล่ดอแม่พะโหเลยทีนี้นี่5นาทีมาเสี่ยม้าดอชอซินเวฟฟันเดเมนทัลส์อดันพ่นโมชื่อเลยพะตะบี้ดอไอ้แบกโตเฉ็ดกู้ไม่อยากออกมาหมดครับครับอ๋อๆๆทีนี้มาม่าแลทีนี้มาซาพ่นน่ะหมดโหลพะดีอดันพี่อ่ะครับครับครับแล้วล้อๆใส่ไอ้เฉิงย้าตะหลอกนี้เนเน่ပြောပါมั้ยพะมันแน่เพียงเนาะซาซาเต็มมามั้ยพะဟုတ်ပြီဟုတ်အဲ့ဆိုရင်အခု introduction to computer system အကြောင်းကိုအရင်ဦးဆုံးပြောပါမယ်နော်အဲ့တော့အဓိကကကွန်ပျူတာအောင်စတင်ကြပြီဆိုတဲ့အခါကျတော့ကွန်ပျူတာဆိုတာဘာလဲခါနေအရင်စရတာပေါ့နော်ဟုတ်ပြီနော် what is computer what is a computer ဘာလဲကွန်ပျူတာဆိုတာဟုတ်ပြီနော်ကွန်ပျူတာလို့ပြောလိုက်ပြီဆိုတာနဲ့အဲကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့desktop computer laptop computer notebook နောက်တစ်ခု smart ဖုန်းနဲ့ smart watch တွေအဲ့ဒါတွေအားလုံးဒီဘာတွေပဲတော့ဆိုရင် computer device တွေပါပဲเนาะအဲ့တော့ computer လို့ပြောလိုက်ပြီဆိုတော့ computer is a electronic device ပါပဲဖန်တီးတည်ထွင်ထားတဲ့ electronic device တစ်ခုပါပဲเนาะ electronic device တစ်ခုပဲဘာတွေလုပ်လို့ရတော့data တွေ input data လို့ receive input ဆိုတာ input ပေးတယ်ဆိုတဲ့သဘောကဘာပြောချင်တာတော့ဆိုရင်အခုတင်နန်းတင်နန်းသူတွေအားလုံးဒီuser account တွေ yay ထဲကြဆိုရင်ကိုယ်နာမည်တွေနဲ့ yay ထဲကြရမှလားမှာ aa@opencursus.edu.mm ဒါ input data ပဲအဲ့တော့ပေးလိုက်တဲ့ input တွေကိုလက်ခံတဲ့ကိစ္စတွေ data store လုပ်တဲ့ကိစ္စတွေ and process လုပ်တဲ့ကိစ္စတွေ process ဆိုတာ calculation လုပ်မယ် controlling လုပ်မယ်စသည်အားဖြင့်ပေါ့အဲဒီဟာတွေအားလုံးပြုလုပ်လို့ရတဲ့ electronic device တွေပါပဲတော့ဆိုတဲ့အခါကျရင် computer ပါပဲတဲ့အဲ့တော့ဒါကတော့ computer လို့ပြောလိုက်ပြီဆိုရင်ရိုးရိုးရှင်းရှင်းပဲ electronic device ပဲဘာတွေလုပ်လို့ရတယ် data တွေ input လုပ်လို့ရတယ် input လုပ်ထားတဲ့ input လုပ်လိုက်တဲ့ data တွေ retrieve လုပ်မယ်ပြန်ပြီးတော့ဆွဲထုတ်မယ် retrieving လုပ်တဲ့ကိစ္စတွေဘယ်တော့ကိုတိန်းထားတဲ့ data တွေကို store လုပ်လို့ရတယ်တိန်းထားလို့ရတယ်နောက် process လုပ်လို့ရတယ် computer ထဲကိုထည့်ပြီးတော့video file နဲ့ editing လုပ်လို့ရမယ် animation file နဲ့ editing လုပ်လို့ရမယ်ပေါင်းနှုတ်မြောက်စားစသည်ဖြင့်စာရင်း in file နဲ့ပြုလုပ်လို့ရတယ် processing လုပ်လို့ရတယ်ဟုတ်ပြီနော်ကိုလုပ်ရင်လုပ်ချင်တယ်လို့ user ရဲ့ instruction ပေါ်မှာ multi ပြီးတော့အရာအလုံးကိုလုပ်ပေးနိုင်တဲ့electronic device ဒီဘာပဲလုံးဆိုရင်ね computer ပါပဲတဲ့အဲ့တော့ computer ဆိုပြောလိုက်ရင်ကိုယ့်ရဲ့အနီးဝန်းကျင်မှာရှိနေတဲ့ desktop computer laptop computer ဟုတ်ပြီနော် notebook computer စသည်အားဖြင့် smartphone နေ smart watch တွေအဲ့ဒါတွေအကုန်လုံးဒီဘာတွေပဲလုံးဆိုရင် computer တွေပဲဖြစ်ပါတယ်ဒါ computer နဲ့ပတ်သက်ပြီးတော့computer ဘာလဲလို့မင်းရိုးရိုးရှင်းရှင်းအဖြေတစ်ခုပဲရှိတယ်အဲ့ဒါဒီ an electronic device တခုပါပဲ data တွေကို receive လုပ်မယ် retrieve လုပ်မယ် store လုပ်မယ် process လုပ်မယ်အဓိကဒါပဲပေါ့ဒါဒီအတွက် computer လို့ခေါ်တာဖြစ်ပါတယ်ဆိုပြီးဒါက computer နဲ့ပတ်သက်ပြီးတော့ပြောလိုက်တာဖြစ်ပါတယ်ဒါဆိုလို့ရှင် computer ဘယ်လိုလုပ်လို့တလဲ how computer works computer ဘယ်လိုလုပ်လို့ပေးနိုင်တလဲအဓိကသူအလုံးလုပ်ပေးနိုင်တာကအရိုးရှင်းဆုံးပြောရင်ပေးလိုက်တဲ့ input data တွေကိုဟုတ်ပြီနော်အားလျော်စွာသူဘာလို့မလုပ်ဆိုရင်ဂျာအတွင်းထဲမှာ process လုပ်မယ်ပြန်ပြီးတော့ output ထုတ်ပေးတယ်ဆိုလိုတဲ့သဘောကဆိုကြပါစို့တင်နန်းသားတင်နန်းသူများကနေပြီးတော့ keyboard ကနေပြီးတော့ a ဆိုတဲ့ input တလုံးပေးလိုက်တယ်ဆိုရင် monitor ပေါ်မှာဘာလို့ပြန်မြင်ရအောင်ဆိုရင် a ဆိုတဲ့ output ကိုပြန်မြင်ရတယ်ပေါ့အဲ့ဆိုသူက input ပေးလိုက်တဲ့ a ဆိုတဲ့ character တလုံးကို input ပေးလိုက်တယ်အဲ့ဒီ a ကိုပြန်မြင်ရဖို့ရအတွက် computer မှာ process လုပ်ရတယ်ဘလို process လုပ်ရတာတော့ဆိုရင်ကိုက A ဆိုတဲ့ character လို့ဒါရိုက်ထည့်လိုက်တာ computer က तू က alphabet A ကိုတိတာမဟုတ်ဘူး तू တိတာဒီ computer ဒီ binary digits လို့ဆိုရဲ0နဲ့1ဆိုရဲအဲ့ဒီနှလုံးမဲ့ तू တိတာ computer ကအဲ့လိုဆိုတဲ့အခါကျတော့ကိုက A လို့ alphabet A လို့ရိုက်ထည့်လိုက်ပြီးမဲ့လေ user ကို A လို့ပြန်ပြဖို့ရ output အနေနဲ့ A လို့ပြန်ထုတ်ပြဖို့ရအတွက် तू ကအတွင်းထဲမှာသူ့ရဲ့ဒီ CPU မှာ CPU ရဲ့ဒီ cache memory မှာအဲ့ဒီ A ဆိုတာလေးကိုမှတ်မဲ့ तूဒီ output နေနဲ့ computer နားလည်တဲ့ဘာသာစကားဖြစ်အောင်လို့သူဟိုဘာလို့တုံးဆိုတဲ့အခါကျရင် translate လုပ်တယ် translate လုပ်ပြီးအော်ဒါကတော့ a ပဲ a လို့ user ကိုပြန်ပြီးတော့ output ပြရမှာဆိုပြီးတော့ computer က a လို့ပြန်ထုတ်ပြတယ်ဆိုပေမဲ့လေသူက alphabet a ကိုပြန်ထုတ်ပြတာမဟုတ်ဘူးအဲသူနားလည်တဲ့ဘာသာစကား 01 binary digit နဲ့ codec လုပ်ထားတယ် a ကိုပဲသူကပြန်ပြပေးတာအဲ့ဒါကိုပဲပြန်ပြီးတော့ output မှာကျမတို့က alphabet a ပြန်မြင်ရတာပေါ့အဲ့လိုပုံစံမျိုးဆိုတဲ့အခါကျ computer သူဘယ်လိုလုပ်လို့ပေးနိုင်လို့ဆိုပေးလိုက်တဲ့ input data တွေကိုသက်ဆိုင်ရာဆိုင်ရာဆိုင်ရာအလိုက် process တွေလုပ်ပြီးသွားတဲ့အခါမှာဘာလုပ်ပေးမှာတော့ဆိုရင်ပြန်ပြီးတော့ output လုပ်ပေးတယ်ပေါ့အဲ့တော့အဓိကက data input လုပ်မယ်အဲ့ဒီ data တွေကို process လုပ်မယ်ပြီးသွားတဲ့အခါမှာ output ကို generate လုပ်ပေးတာဒီ
daga generally computer တလုံးရဲ့အလုပ်တွေပဲဖြစ်ပါတယ် generally computer တလုံးရဲ့အလုပ်ဒီသူမလုပ်နိုင်တော့ဆိုတဲ့အခါတိုင်း input data ပေါ်မှာမူတည်ပြီးတော့သူ process လုပ်မယ် and ပြီးသွားတဲ့အခါမှာ output data အနေနဲ့ပြန်ထုတ်ပေးတယ်ပေါ့ဥပမာဆိုကြပါဆိုတနင်္သာသူများကနေပြီးတော့ပဲ web browser တစ်ခုကိုဖွင့်ပြီးတော့ www.google.com ဆိုပြီးတော့အဲရပြီးတော့ enter ခောက်ချလိုက်ပြီဆိုတာနဲ့ဒါဒီ input ပေးလိုက်တာ google.com ကို browse လုပ်မယ်ဆိုပြီးတော့ဘာလုပ်လိုက်တာတော့ဆိုရင် input ပေးလိုက်တယ်ဒါဆိုရင် computer ကနေပြီးတော့ဒီ web browser နဲ့ connect လုပ်ပြီးသွားတဲ့အခါမှာ google.com ဆိုတဲ့ website ကို output ပြန်ပြနိုင်အောင်လို့ဘာလုပ်ရအောင်ဆိုရင်ကြိုးစားပေးရတယ်အဲ့လိုပုံစံမျိုးပေါ့ input ပေးလိုက်တဲ့ data ပေါ်မှာမူတည်ပြီးတော့ signer process လုပ်ပြီးသွားတဲ့အခါမှာပြန်ပြီးတော့ display အနေနဲ့ပြန်ပြီးတော့ output ထုတ်ပြပေးသွားတာဒီဒါသူ့ရဲ့ computer တစ်လုံးရဲ့အလုပ်လုပ်ပုံမှာရေးပြရအလုပ်လုပ်ပုံပဲဖြစ်ပါတယ်ရှင်ဒါဆိုရင်နောက်တစ်ခုက how computer useful လို့ပြောတယ်ကွန်ပျူတာကဘာအတွက်အသုံးပြုကြတာပေါ့ဘယ်လိုမျိုးအသုံးဝင်တော့ဒါဆိုကွန်ပျူတာလို့ပြောလိုက်ပြီဆိုတော့ ਨੇ အခုလက်ရှိရင်ပဲအများကြီးပြောလို့ရတယ်ဟုတ်အများကြီးအသုံးဝင်တဲ့ကွန်ပျူတာဒီ business banking insurance marketing healthcare education အခုဆိုရင်ကျမတို့တွေအားလုံးဒီကွန်ပျူတာကိုအသုံးပြုပြီးတော့ပဲဘာလုပ်နေကြတော့ဆိုရင် learning လုပ်နေကြတယ်အင်းကနေထိုင်ရမထဘာလုပ်နေကြတော့ဆိုရင် learning လုပ်နေကြတယ်အဲ့တော့အနေနဲ့ရဲ့ဟုတ်ပြီနော် data အသီးသီးရဲ့ဆိုင်ရာ department ချင်းစီ alike မှာဒီကွန်ပျူတာတွေတော်တော်လေးအသုံးဝင်လို့ပြောတာပေါ့ဟုတ်ပြီနော် business ပဲဖြစ်ဖြစ် banking system နေမှာပဲဖြစ်ဖြစ် insurance system နေမှာပဲဖြစ်ဖြစ်စသည်အခု education learning system နေမှာပဲဖြစ်ဖြစ်နောက်တစ်ခါ health system နေမှာပဲဖြစ်ဖြစ်ဓာတ်တွေကိုသုံးတာကြတော့ဆိုရင် computer တွေကိုသုံးတာကြ computer တွေအလွန်အမတန်မကိုအသုံးမပြုဘူးပြီနော်နောက်တစ်ခါကြတော့ computer use a combination of hardware and software လို့ပြောထားတယ် computer တစ်ခုမှာအဓိကအဲ့တော့တပည့်တော်ဒီနားလေးမှာပဲရဲလိုက်မှထင်တယ်ဗျာဟုတ်ပါမှာကျောင်းသားတွေကိုမြင်ရအောင်ဗျာဟုတ်အဲ့ဆိုဟိုအားလုံးပဲမနေ့ပြန်မှာစပြီးတော့ introduction to computer ကနေပြန်စပြီးတော့ပြပြပေးပါမယ်နော်ဒီနေ့တော့အားလုံးပဲတင်းတန်းတင်းသူတွေအားလုံးနဲ့တူတူမိတ်ဆက်ရင်းနဲ့ပဲတင်းတန်းရဲ့တင်းတန်းနဲ့ပတ်သက်တဲ့သင်ကြားမဲ့အကြောင်းအရာလေးတွေကိုပြပြပေးတာဖြစ်ပါတယ်ဟုတ်အဲ့ဆိုကောင်းပြီသူတင်ပါတယ်မနေ့ပြန်3နာရီခွဲတွေ့ပါမယ်တပည့်တော်အခုအတန်းလေးကိုသွားရမှာမဟုတ်လို့ပါဗျာတောင်းသားတွေဝင်လာတာမမြင်ရဘူးတဲ့ဆိုလို့ပါဗျာအဲအားကြောင့်သွားကြည့်လိုက်ပါမယ်နော်ဗျာဟုတ်ဟုတ်ကဲ goodbye see you ဒီနေ့တော့တက်ပြပါဘူးဗျာအရှင်ပြားတို့ဆက်ပြောချင်းပြောပါဗျာဟုတ်ကဲ့ဟုတ်ကဲ့တက်တာအရှင်ပြားဦးတင်ပါရယ်ဗျာဒါနဲ့တော့ကောင်းပြီကောင်းပြီအားလုံးနေ့မှတွေ့ပါမယ်ဟုတ်ကဲ့